မြန်မာပါဝင်ပြည်ပလုပ်သားများကိုခေါ်ယူခွင့်မလေးရှားအစိုးရကခိတ္တရက်ဆိုင်ထားပြီးလာရောက်ခွင့်ပြုတဲ့လက်ကျန်အလုပ်သမားများမေလာကုံမှတိုင်ပြီးလာရောက်ခွင့်ပြုထားကြောင်းအလုပ်သမားဝင်ကြီးဌာနမှသိရပါဗျ။မလေးရှားအစိုးရအနေနဲ့စက်ရုံအလုပ်ရုံလုပ်ငန်းဌာနများအားနိုင်ငံသားအလုပ်သမားခေါ်ယူခွင့်ခွင့်ပြုချက်ခြားထားပေးမှုများကိုပြီးခဲ့တဲ့မတ်လကစတင်ရက်ဆိုင်ထားခဲ့ကြောင်းမလေးရှားလုပ်ရှင်များအနေနဲ့ရခင်ခွင့်ပြုချက်ခြားထားပေးခဲ့တဲ့တက်တန်းကြံရှိတဲ့နိုင်ငံသားအလုပ်သမားခေါ်ယူခွင့်ခွင့်ပြုချက်လက်ကျန်များကိုရခုနှစ်မတ်လ ကုံမီအပီးသက်လျှောက်ထားရမှာဖြစ်သောခွင့်ပြုချက်လက်တံများမှခေါ်လင်းဗီဇာလျှောက်ထားခြင်းရှိပါက AB တရက်မှအစတေပြဖြက်သွားမှာဖြစ်သောမလေးရှားလို့ရှင်များအနေနဲ့ခေါ်လင်းဗီဇာနိုင်ငံသားအလို့သမားများကိုမလေးရှားနိုင်ငံသို့မေလာကုံနောက်ဆုံးထားခေါ်ယူရမှာဖြစ်သောမလေးရှားစူရပတ်ကထုတ်ပြန်ထားတဲ့လူအလို့သမားဝင်ကြီးဌာနကထုတ်ပြန်ပါတယ်အဲ့ဒါကြောင့်မလေးရှားလို့ရှင်များမှမေလာကုံထိခေါ်လင်းဗီဇာလျှောက်ထားခွင့်ပြုမှာဖြစ်ပြီးခေါ်လင်းဗီဇာရရှိပြီးတဲ့နိုင်ငံသားအလို့သမားများကိုမေလာကုံမှတိုင်မီမလေးရှား နိုင်ငံတို့ခေါ်ယူရမှာဖြစ်ပါတယ်